ဒီအိမ်ဆောင်အစိုးရလို့ပြန်ပြီးတော့မှဒီခေါ်ဆိုစုဖွဲ့လိုက်တာကလည်းပဲတိတ်ဆန်းကြီးတော့မဟုတ်ဘောနော်လာမဲ့ဒီကုလသမဂ္ဂထွေထွေညီလံခံမှာရောနောက်နိုင်ငံတကာအသိဝင်းကရောအာဆီယံကရောဒါလည်းအနာသိမ်းတဲ့စစ်ကောင်စီကိုဘောနော်ဒါအစိုးရတရားအနေနဲ့အတိမပြုနိုင်ဘူးအတွက်သူတို့ဒါနိုင်ငံတော်ကိုဆက်ပြီးတော့အနာနဲ့သူတို့ရဲ့အနာကိုဒီ တိနေဘူးတိနေဘူးတဲ့ဟိုသူတို့ဒီစူးစမ်းဆောင်ရွက်တဲ့လိုပဲပြောရမှာဖြစ်ပေါ့ဒီအပေါ်မှာကတော့စစ်ကြီးစကြာကြီးရောလေဒီတိတ်တော့လေဆိုတော့เนาะသူဒီပြောစရာတော့မရှိဘူးပေါ့เนาะဘာဖြစ်လဲဆိုတော့ဒီစစ်ကောင်စီနဲ့အခုလိုမျိုးစိန်တောင်းဆိုးရွားနေဆိုတာလည်းပဲဒီရဲ့ဒီရဲ့ဒီ ရအောင်တို့ကြိုးစားဆောင်ရွက်တယ်လို့ပဲကောက်ချက်ချလို့ရပါအဲ့တော့ဒီစစ်ကောင်စီရဲ့ဒီကြိုးစားဆောင်ရွက်မှုပေါ်မှာပဲတိပြီးပြောရမှာဖြစ်ပဲเนาะကျွန်တော်တို့ရဲ့အမြင်သုံးသပ်ချက်နဲ့ကျွန်တော်တို့ရဲ့ယက်တီချက်ကိုတော့ဟုတ်ပါเนาะစစ်ကောင်စီရဲ့ဘက်ကကြိုးစားဆောင်ရွက်မှုကတော့ ကတော့2018ပြည်ပုံချေကံဥပဒေကိုတော့သူချက်သိမ်းမှာမဟုတ်ဘူးရုပ်သိမ်းမှာမဟုတ်ဘူးနေတဲ့2018ပြည်ပုံချေကံဥပဒေအောက်မှာပဲနောက်ထပ်ဒီ2023အထိဆက်ပြီးတော့အာဏာကိုဆက်ပြီးတော့ထိန်းရမယ်သိမ်းရမယ်ဆိုတဲ့ဟာလည်းပဲသူတို့ဒီအိမ်ဆောင်အစိုးရကိုမကြည်ညာခင်မှာဒါလည်းဒါသူတို့ကချုပ်ပြန်ကြီးညာထားပြီးတဲ့ဖြစ်တဲ့အခါကျတော့ဒီအိမ်ဆောင်အစိုးရစုဖွဲ့တယ်ဆိုတာလည်းပဲဒီ2018ပြည်
ကျွန်တော်တို့ဒီစစ်အာဏာရှင်နဲ့စစ်အုပ်ချုပ်ရေးရဲ့အဲတမိုင်းအဆက်ဆက်ကတော့တမိုင်းတပတ်ပြီးတပတ်လေပတ်သွားနေတဲ့အချိန်ကတော့ဒီအသက်ဆန်းတွေတစ်ခုမှာတော့မဟုတ်ဘူးပေါ့နော်။အဲခေါင်းကငါးဆယ်ရှစ်ကနေပြီးတော့60နှစ်အရင်ဆုံးဆိုရပဲပြောပြော။အဲကျွန်တော်တို့ဒီ1980ရေခင်းကနေပြီးတော့မှကျွန်တော်တို့90ပြည်ရောက်မှာစစ်အာဏာသိမ်းတာပဲဖြစ်ဖြစ်ပေါ့နော်။ဒါတွေအားလုံးကစစ်တပ်
ကိုထိန်းနိုင်ဖို့အတွက်ဒီလက်နဲ့နဲ့အကြံဖက်တာဒီကိုလုပ်မယ်လက်နဲ့နဲ့အနိုင်ကျင့်မယ်လက်နဲ့နဲ့ပြင်မယ်လက်နဲ့နဲ့တိုင်းပြည်ကိုငြိမ်ဖို့ပြပြအောင်လုပ်မယ်ချင်းချောင်းမယ်အဲဒီလိုသဘောမျိုးပဲဖြစ်တဲ့အတွက်ကြောင့်အခုဖြစ်ရှိနေတဲ့ဒီအနာသိမ်းတဲ့ဒီစိန်တောင်းအစိုးရဆိုတဲ့အရင်ကဒီ 1960ခင်းကျင်းကတော့1960ခုနှစ်ကလိုမျိုး1996ကလိုမျိုးဆိုတဲ့ခင်းကျင်းမဟုတ်တော့ဘူးဆိုတာကတော့ဒီပြည်လူလူရဲ့အနေထားခင်းကျင်းတဲ့ဒီနိုင်ငံတကာရဲ့ခင်းကျင်းကတော့အဲ့လိုအခြေအနေမျိုးမဟုတ်ဘူးဆိုတာတော့ကျွန်တော်တို့အဲ့ဒါကိုတော့ဒီခွဲကြမ်းသုံးသပ်ဖို့လိုတာပဲဘုဆိုလည်းပဲဒီအာနာရှင်ဆရာနာရှင်တို့ရဲ့လောက်ရရဲ့ဖြစ်စဉ်တွေကတော့အရင်ပုံစံအရင် ကမျိုးကြတဲ့ပဲတွေ့ဆတယ်အရင်လုံနီလောက်ခံတိုင်းပဲဆောင်ရွက်သွားတယ်လို့ပဲပြောရမှာဖြစ်ပါတယ်အပရမတ်ချက်တိတိကြပြောလို့ရတာကတော့နတ်စကကောင်စီကနေအင်ဆောင်ဆိုရပဲပြောကြပြဆိုရပဲပြောပြောပြည်သူလူထုကတော့လုံးဝလက်မခံမှာမဟုတ်ဘူးဆိုတာကတော့ကျွန်တော်တို့တမတတိချပြောလို့ရတယ်ဖြစ်ပါတယ် ဒုတိယတစ်ချက်ကတော့နိုင်ငံတကာကဒါကိုအတိအမှပြုမလားဆိုတဲ့ကိစ္စကတော့အများကြီးကက်သွင်းစဉ်းစားရမယ့်အချိန်ကတည်းကပြက်မှာလည်းပဲဒီအမျိုးသားညီညွတ်ရေးဆိုရလို့ခေါ်တဲ့ကျွန်တော်တို့ NUG ရဲ့ဒီရေကောက်ခံထားတဲ့အမတ်ဒီပါဝင်တဲ့အစိုးရစုဖွဲ့မှုတွေလည်းပါတယ်။နောက်တော့ရေကောက်ခံအမတ်ရဲ့ပြည်သူ့ကိုယ်စားပြုကိုယ်စားလှယ်ကနေရောမှဒါအခြေပြုရတဲ့ဖွဲ့စည်းထားတဲ့အမျိုးသား အညီညွတ်ရေးဆိုရဆိုတာလည်းရှိတဲ့ခါကြတော့ကျွန်တော်တို့နိုင်ငံကအဲ့လိုမျိုးအစိုးရနဲ့ရမျိုးတနည်းအားဖြင့်တော့ကျွန်တော်တို့ဒီပေါ်နဲ့တစ်ဖက်နဲ့တစ်ဖက် ပတိပက္ခလည်းကွန်ဖလစ်အာဒါစီအက်ဒမင်စထရေးရှင်းပေါ်ရာဒီပတိပက္ခအုပ်ချုပ်ရေးနှစ်ခုရှိတာကိုတော့ကျွန်တော်တို့ပြောလို့ရမှာဖြစ်ပါတယ်ပေါ့နော်ဒီလိုပဲကျွန်တော်တို့ရဲ့ဒီတစ်ဖက်တချို့ကလည်းပဲစင်ပြန်အစိုးရ လို့ပဲပြောပြောတချို့ကလည်းပဲဒါကတော့ဒီ share အစိုးရလို့ပဲပြောပြောဘေဟာကစင်ပြန်အစိုးရဘေဟာက
Sheru Soya Suragaro, Chanorogaro, Tondayada, Kebbi Mele, Chanorodi, to get to Luduga, Taukan de Soya Guara, Taro, Chanoruga, Taroji, Sua, their pin name Suara, Chipalim, the Gulu, your running and ye, Soya Neya, Chilla, Kede Suragalebe. Kuma betting Chesha Yim Hoba, what did? And only a possible chicken, Ugri, Ogani, Bari, Yuko, Wegani, and Chimisu, and I told the singer, the Anandi, so I've may Naya been down by my color, so I live at Tamaro Institution, a soya, so the pose and Edwara, I see the low. Yuko can be really called a soya, Edwara, I see me, so a triarek, Kajaro. And don't you a possible chicken, Ugri, Boga, Tasua, and Yapos and ဒီဖြစ်စည်းဆုံးထားတဲ့ရည်ဆွဲထားတဲ့ပုံစံဖြစ်ခဲ့တဲ့တံတန်းလေးဖြစ်တဲ့အတွက်ကြောင့်ဒီလူမျိုးတော့ရေပိုးစုံချင်းကဥပဒေအောက်ကနေတန်းနေပြီးတော့မှဒီအပြင်ကနေလူမျိုးဒီဆရာနာသိန်းကာလမှာလည်းထွက်လာတဲ့ရလကလည်းပဲအခုနလူမျိုးကဆိုးရနေရအပုံစံနဲ့ပြန်ပြီးသွားနေကြတဲ့လို့တော့ဒါတော့ပြောလို့ရမှာဖြစ်ပါလေ ကဲဆိုတော့ကပြောသလိုပဲလေဒီကာယုမင်းအောင်လာရဲ့မင်းကွန်းရောက်ပြန်ကြည့်လေ2020ခုနှစ်အောက်ကနေပဲဒီအင်ကြောင့်ဆိုးရွားကိုစုဖွဲ့လိုက်တာလို့ပဲပြောရမှာဖြစ်ဒီကြားထဲမှာကတော့အတုအနေနဲ့2023နေဩဂုတ်လအနောက်စက်ထိမ့်မယ်ဆိုတာလေ2020ခုနှစ်အောက်ကနေပဲဒီအင်ကြောင့်ဆိုးရွားကိုစုဖွဲ့လိုက်တာလို့ပဲပြောရမှာဖြစ်ဒီကြားထဲမှာကတော့အတုအနေနဲ့2023နေဩဂုတ်လအနောက်စက်ထိမ့်မယ်ဆိုတာလေ2020ခုန
ကျွန်တော်ကတော့ဒါကတော့သူတို့အယုံကြည်ရှိမှာမဟုတ်ဘူးလို့ပဲတဖြည်းဖြည်းပြောလို့ရပါတယ်ပေါ့။ဘာဖြစ်လဲဆိုတော့ဒါသူတို့ပြောနေတဲ့အရင်2020ကဝယ်ကာလတုန်းကမဲမတမမှုဆိုတဲ့ဆွဆွဲကျက်အပေါ်မှာအခြေခံပြီးမှပဲအာနာသိမ်းလိုက်နဲ့ institution ဒီလက်ရှိနိုင်ငံရေးခင်းကျင်းမှာကျွန်တော်အများအားပြောနေကြဖြစ်တဲ့မြင်ပြီးတော့ထောက်ပြနေတာကတော့ဒီတိုင်းသားလဲနေကင်တော်လိုင်းရေးဖွဲ့နဲ့ဆက်ဆက်နေတဲ့အပိုင်းပေါ့နော်အီအိုပဲပြောကြပါဆိုကျွန်တော်တို့ကတော့ဒီအီအရာကိုဧည့်တဲ့အဲ့ဒါနဲ့ ဒီတိုင်းသားလက်နက်ကင်တော်လိုင်းရေးဖွဲ့ရဲ့ဒီရှင်းနေတဲ့ပထမပိုဇီရှင်ကတော့ဘာလဲဆိုတော့နံပါတ်1အနေနဲ့ကတော့အန်ယူဂျီအစိုးရကိုလည်းပဲအဲဒီဘက်ကထောက်ခံအားပေးသလိုလက်ရှိအာဏာသိမ်းစစ်ကောင်စီကိုလည်းပဲအဒီပေါ်မှာကိုလည်းအဆက်အသွယ်မပြဘူးဆိုတဲ့အဒီပိုဇီရှင်ရတီကျပေါ့ပြောချင်းတွေ့ရင်တော့နှစ်ဖက်ခွရတီကျအဲ့ဒါလည်းဘာဖြစ်လဲဆိုတော့တို့တွေ မန်းဆာထားတာကတော့ဘယ်လိုပဲဖြစ်ဖြစ်ကတော့စစ်ကောင်စီကခုနပြောတဲ့1985နဲ့68ခုနှစ်အခင်းကျင်းပဲဖြစ်ဖြစ်1986ခုနှစ်အခင်းကျင်းပဲဖြစ်ဖြစ်နောက်ဆုံးတော့အာဏာသိမ်းစစ်ကောင်စီကပဲနောက်ဆုံးနိုင်ငံတော်ကိုအာဏာကိုဆက်လက်ပြီးတော့ပိုင်ဆိုးနိုင်ရာကိုရှိခဲ့တဲ့အတွက်ကြောင့်ဘုရားမို့ဒီကာလပေါ်မှာကတော့ဒီနှစ်ဖက်ခွပြီးတော့မှပဲဒါဟိုဒီ
ที่ปองเดนเซ็ตเซ็ตด้วยสองอย่างเมื่อสุดเลยจะเชื่อกันเส้นทางเจ็ดคู่ชีเดียวกันเนาะแต่ประมาณปูดิชิงบ่ทุเรียปูดิชิงก็รอที่การลากาโรเซียนาชิงเดทไอพีเอเยก้าแต่ขึ้นแล้วเดจีมาตรงที่อยากเชื่อด้วยจอมมิโดบินเชื่อเชื่อด้วยเอ็นยูจีเนียบีเจลูมิโอตัวใหญ่ในงานยัดดีเจไอแตงดาจะพูดชีเลยจอมเลยยัดดีเชื่อด้วยจอมที่เอ็นยูจีเนียบีเจลูมิโอมาบ่ ตาดูผู้ผู้บ้านป่าวิ่งฟิโดมาเป็นเล็ดเว็บบี้มาเป็นเสียนาชิงเด็กจบจากยินเนี่ยโอ้โหเราตาจันโรดีอันนี้จะเชื่อมโยงกับอุตเตชังเวียมาจากอดีตก็ชุดเดียวสุดเลยอดีตโพสิชันที่คู่เพื่อนกันเนาะแต่ที่อ่ะโพสิชันก็รอดีบิ๊กเกอร์ในท้องที่เซงอาร์ในท้องที่เซียดีอันนี้โซย่าเย่กูเลชิดว่าเจ้าเมื่อสุดเอ็นยูจีโซย่าอันนี้มีอาจารย์ปากเขยเดบบอกเนาะอดีตว่าที่อันนี้โซย่าเล็ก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 ดงกาเลเว จำนวนดีแต่งได้เลยด้วยนะบางบ้านที่ไม่มีญาญาในงานยี่ยาพี่เป็นเจ้าเลี้ยงมือมีชีวิตอย่างนี้สิ่งนี้กูเป็นอันนี้ว่าเป็นเรื่องที่มีอยู่เว้ยเช่นการส่งเยอะเด็กขาดจารอดีอันนี้ดีสุดยาพอมาเลยแต่ยังจิ้มชีวิตสุดาเลยแต่เดี๋ยวจะทำไปได้ที่เด็กอันนี้ดีสุดยาอย่างนี้จะกล้ามาเลยแต่พอจิ้มเสียงยี่เราไปเรียนยังยี่สุดาเลยเว้ยที่ทุกที่ไปจิ้มเป็นเสียงยี่มาแต่ลงว่าก่อนที่พอส่งเยอะลงมาเยอะเลยเสียงนี้ดับยังเลยที่มีอยู่ใน
ကျွန်တော်တို့ရဲ့တော့ဘာတယောက်အနေနဲ့ကတော့ဗမာအန်အာသင့်စရာအကြောင်းတော့မရှိဘူးပဲပြောရမှာဖြစ်တယ်။ဘာဖြစ်လဲဆိုတော့တို့ရဲ့အာနာစိတ်ထင်းနိုင်မှုကအကြောင်းမျိုးမျိုးကိုရှာမယ်။အာပြန်စကောက်ကြောင်းလိုက်မယ်ဆိုတော့အာနာစိတ်သင်းစိတ်သင်းနေဆိုတာဒီ
ကနန်းကြတော့ဒီအမှုပြေးလေးကကိစ္စရသေးသေးလေးကနေပြီးတော့မင်းမတမှာမှုဆိုတဲ့ဟာမျိုးမျက်ကွန်းမှုတော့မှာအတိအကျပြောလာကိုယ်ကမင်းမတမှာမှုကနေအကြောင်းပြပြီးတော့ပဲဒါအနာကိုသိနေဖြစ်တယ်။နောက်ပိုင်းအဲ့ဒီကနေဆက်ပြီးတော့မှာကနောက်ထပ်အနာကိုဆက်ပြီးတော့ထင်းနေဖို့ကတော့ဒီလိုပဲအကြောင်းမျိုးမျိုးကိုပြပြီးတော့ဆက်ပြီးတော့ဆောင်ရွက်လောက်သွားမယ်ဆိုတာကကျွန်တော်တို့ဒါကတော့ဒီပြောစရာတော့မလို
chicken, Udi, Yapananja, Alma, Vetu, Kuka, Vido, where they do it, and now Setina, Yego, Jombiaja, Muzo, Nebula, Sello, Magaro, Taro, General, Dijava, and what he bore my way, period, where John Rana, but they would on my way, and Bama, Mulinze, and Bama, he bore my Tudujaja, and since I don't let me see you with your machiba. ชื่อเจ้าเปียวฉินดาก็တော့အခုလိုကာလချိန်နေမှာကတော့ဒီခုနကျွန်တော်တို့ပြောတဲ့ဒီတိုင်းသားလေးနဲ့ကံကျွန်တော်ရေးအခွက်ကြီးရဲ့အဲသူတို့ရေးကျွန်တော်တို့ကြောင်းတော်လန်ရေးရတောင်းဆိုနေတဲ့ဒီတန်သူရေးနဲ့ကိုပိုင်ပြတ်တန်ကွင်းဆိုတဲ့နေရာမှာဘောနော်ဒီကိုပိုင်ပြတ်တန်ကွင်းနဲ့ကိုပိုင်အုတ်ချုပ်ကွင်းအဲဆိုတဲ့ကာလမှာကျွန်တော်တို့တိုင်းသားနေနေမှာတိုင်းသားတွေရဲ့ကျွန်တော်တို့အုတ်ချုပ
Yamet, Jonro, Quint Landing, and ye Quint Land, Cool Pete, and I don't want Jonro de Dana, Don Lion Quesi, de Garret. So Jonro, two the Bequia, Nemi Quia, de Tama, de Galama, who ye, to see my Ocho Queen, and Quia Piat and Queen Guru, de Nangan ye, de Yijin Quint Land, Cool, Pinne, Gala, Lube, Jonro, Dilu, and Le Cauche, Chalule, Gala, Chitabono. Have you less or the Pekka, Soya, Pekka? เนี่ยเวมีที่เจ้าหน้าที่ยุคเก่าคันสัวไปพิเศษเนี่ยสัวยุคเก่าตัวก็ที่จ่ายเงินไปตัวละชิดโลเจ้าหน้าที่ดังนั้นเลยเนี่ยการตัวนี้เป็นการเลยไปคุยเนี่ยมีคุยตามมาพอคุยสัวจะไปกับฝรั่งตัวราบิดาเลยชิดเอกย่างจ้าวเกลือมีดีคอนฟลิกต์มีสิ่งชิ้นนี้เนี่ยเจ้าหน้าที่เด็กชิ้นนี้เด็กกาลามาเราเจ้าหน้าที่ดังนั้นเลยเนี่ยการตัวนี้เป็นการเราคุยเอ็นดีเยียยาเอ็นดีชิ้นนี้คุยโอชุนเนี่ยมีคุย ก็เป็นผู้ชมมีความเปลี่ยนทางกลิ่นกูจากนั้นรู้ดีพอส่งลูกยานเองแบบคนแรงก็ผู้พิจารณาเลยที่ว่าเรื่องนั้นส่งจนเราลูกเอ่อเข้าใจชัดตัวจริงไป